ကိုကိုတို့မမတို့ရဲ့မျက်တောင်လေးတွေကိုဗက်စလင်းအနှဲငယ်ယူပြီး brush နဲ့လိမ့်ပေးမယ်ဆိုရင်မျက်တောင်ကော်ဆေးဝယ်စရာတော့လိုတော့မှာမဟုတ်ပါဘူးဗက်စလင်းနဲ့တန်လွင်စီကိုစက်တူရောပြီးသပင်ဖြားလေးတွေမှာလိမ့်ပေးမယ်ဆိုရင်ရက်စွမ်းတွေဝယ်စရာမလိုတော့ဘူးပေါ့ဗက်စလင်းပေါ်ကိုရေမွေးလေးဖြန်းပြီးအရေပြားပေါ်မှာလိမ့်ထားလိုက်ရင်အသားရည်ကိုစုပ်ပြေစေပြီးရေမွေးနှမ်းကလည်းရက်တော့ကြအောင်ဆွဲထင်နေစေမှာပါဗက်စလင်းကိုအလှစီနဲ့ရောပြီးခြေပနောက်မှာပို့လိမ့်ပေးပါခြေပနောက်ကွဲအတာတွေပျောက်ကင်းသွားပြီးကလေးလေးတွေရဲ့ခြေထောက်လိုနူးညံ့အိဆက်သွားပါလိမ့်မယ်ဗက်စလင်းကိုနနွေးမှုန့်နဲ့ရောပြီးညှိုမဲနေတဲ့ဒူးကောင်းနဲ့ကတောင်စစ်တွေမှာလိမ့်ပေးမယ်ဆိုရင်အသားရောင်မနီတာနဲ့အမဲဆက်တွေဟာတဖြည်းဖြည်းမိမိပြောက်ကွယ်သွားမှာပါဗက်စလင်းကိုနှုတ်ခမ်းနီဆိုးစေးမှုန့်တစွန်းနဲ့ရောပြီးပါနီဒါမှမဟုတ်နှုတ်ခမ်းနီအဖြစ်သုံးကြည့်ပါပါနီတွေထက်ဝယ်စရာမလိုတော့ဘူးပေါ့ကျွန်တော်ကတော့မျက်ခုံးနဲ့မျက်တောင်တွေကိုအာဟာရဓာတ်ဖြစ်တင်းပေးပြီးကျန်းမာဆိုပြေတဲ့အလှတရားကိုပိုင်ဆိုင်စေမှာပါ